မင်္ဂလာပါခင်ဗျာ BBC မြန်မာပိုင်းနောက်ဆုံးသတင်းတွေနဲ့စိတ်ဝင်စားဖို့အစီအစဉ်တွေကိုလန်ဒန်မြို့ကနေတိုက်ရိုက်တင်ဆက်ပေးနေပါပြီကျွန်တော်ထားအောင်ပါခင်ဗျာမြန်မာနိုင်ငံကမြို့တော်တော်များများမှာဒီကနေ့မှလည်းစစ်အနာသိမ်းစန့်ကျင်ဆန္ဒပြပွဲတွေဆက်လက်ပေါ်ပေါက်ခဲ့ပြီးတော့မြစ်ကြီးနားနဲ့ဖျားပုံမှာတော့ရဲတပ်ဖွဲ့ရဲ့ပြစ်ခတ်ဖြိုခွင်းမှုတွေကြောင့်လူသေဆုံးမှုတွေလည်းရှိခဲ့ပါတယ်ဒီကနေ့မှကြောက်တဲ့နိုင်ငံတကာအမျိုးသမီးများနဲ့အထိမ့်မဲ့ဖြစ်မြန်မာနိုင်ငံကစစ်အာဏာသိမ်းမှုဆန္ဒပြပွဲတွေမှာထမင်းလန်နေထူပြီးကန့်ကွက်ဆန္ဒပြနေကြသလိုပုံစံမျိုးမျိုးနဲ့အာဏာရှင်စနစ်ကိုဆက်လက်တွန်းလှန်နေကြပါတယ်မြန်မာနိုင်ငံမှာစစ်အာဏာသိမ်းမှုကိုစန့်ကျင်ကန့်ကွက်နေကြတဲ့ဆန္ဒပြသမားတွေကိုရဲတပ်ဖွဲ့ဝင်တွေဘက်ကအင်အားသုံးဖြိုခွင်းပစ်ခတ်တာတွေတိုးမြင့်လှုပ်ဆောင်နေပေမဲ့နိုင်ငံတော်မှာတော့ဆန္ဒပြပွဲတွေကဆက်လက်ပေါ်ပေါက်နေဆဲဖြစ်ပါတယ်ဒီကနေ့မှလည်းအာဏာသိမ်းစစ်ကောင်စီကိုအကြမ်းမဖက်တဲ့ဤနဲ့လက်မော်ထွက်ဆန္ဒပြနေကြတဲ့တပိတ်စစ်ကြောင်းတွေကိုအာဏာပိုင်တွေဘက်ကအင်အားသုံးဖြိုခွင်းမှုတွေဆက်ရှိခဲ့တယ်လို့မြစ်ကြီးနားနဲ့ဖြားပုံမှာတော့ဆန္ဒပြသမား3ဦးထံမှနေသေဆုံးခဲ့ပါတယ်ဒီကြောင်းပြေဆုံးကိုတော့ကိုဟင်းကိုဆိုကပြောပြပေးမှာပါဆန္ဒအာဏာသိမ်းတဲ့အပေါ်ဒီကနေ့ဆန့်ကျင်ဆန္ဒပြကြတဲ့တပိတ်စစ်ကြောင်းတွေကိုစစ်တပ်နဲ့ရဲကအင်အားသုံးဖြိုခွဲခဲ့ရာမြစ်ကြီးနားဖျားပုံစတဲ့နေရာတွေမှာတော့အသက်ဆုံးရှုံးတဲ့အထိဖြစ်ခဲ့ပါတယ်မြစ်ကြီးနားမြို့သက်အောင်နန်းလန်းကက်သလစ်ဘုရားကျောင်းရှိမှာဆိုရင်ဆန္ဒပြသူတွေကိုပြစ်ခတ်ဖြိုခွဲတာကြောင့်သေဆုံးသူရှိခဲ့တယ်လို့လည်းဖုန်းတော်ကြီးဖာသာကျွန်းကအတည်ပြုပါတယ်အဲ့လိုဖြိုခွဲတာကြောင့်ဘုရားကျောင်းထဲကိုဝင်ရောက်ထိန်းချုပ်သူတွေလည်းရှိခဲ့ပြီးတော့လူငယ်အချို့လည်းဘုရားကျောင်းထဲမှာပိတ်မိနေတာမျိုးတောင်ဖြစ်ခဲ့ပါတယ်အဲ့ဒီပိတ်မိသူတွေကိုရဲကဖမ်းဆီးဖို့ကြိုးစားပေမဲ့ဘုရားကျောင်းကမြစ်တရက်ခံခဲ့မှုကြောင့်ဘုရားကျောင်းတွင်ဝင်ရောက်ဖမ်းဆီးတာမျိုးတော့မလုပ်ခဲ့ဘူးလို့လည်းသိရပါတယ်။ဒါပေမဲ့အခြားအယက်သားအိမ်တွေတဲကိုဝင်ပြေးသူတွေကိုတော့ရိုက်နှက်ဖမ်းဆီးတာတွေလုပ်ခဲ့ကြပါတယ်။မြကြီးနားမြို့မှာမက်စလာ၈ရက်နဲ့မနက်ပိုင်းဖြိုခွင်းမှုကြောင့်ဒဏ်ရာရရှိတဲ့သူအနည်းဆုံး၅ယောက်နဲ့တိတ်ဆုံးသူကတော့၂ယောက်ရှိခဲ့တယ်လို့မျက်မြင်တွေ့သူတွေကပြောပါတယ်။ကျွန်တော်တွေ့တာကတော့ကျွန်တော်ရှင်းုံရောက်တော့အဲဒဏ်ရာရတဲ့သူတယောက်ကျွန်တော်အရင်ရောက်နေတယ်။ကျွန်တော်နောက်မှရောက်လာတာကအဲဒီဥပေါင်းပွင့်တဲ့လူတယောက်ရောက်လာတယ်။ဥပေါင်းပွင့်တဲ့လူကသူကအသက်50ကျော်ဝန်းကျင်လောက်ရှိမယ်။သူကတော့မသေးသေးဘူး။ဒါပေမဲ့အဲ့လာပြီးတော့သူကဒီအသက်20ဝန်းကျင်လောက်လူငယ်လေးတယောက်သူကတော့သူကလည်းခေါင်းနောက်စီပဲထိတာအဲသူကတော့ဒီ dead body ရောက်လာတာပေါ့နော်ခုနောက်ပိုင်းကြီးကျတော့ကျွန်တော်တို့ဒီခြေထောက်မှန်တဲ့ကလေးပေါ့လေခြေထောက်မှန်တဲ့ကလေးတယောက်ရောက်လာတယ်အဲနောက်တယောက်ကတော့ကျွန်တော်သွားမတွေ့လိုက်တော့ဘူးသူကတော့ rubber ကြီးကြည့်တယ်လို့ပြောတယ်သူကတော့မစိုးရင်ရဘူးဆိုပြီးတော့ကျွန်တော်တို့သိရတယ်အလားတူအေယာဝတီတိုင်းဖြာပုံမြို့နယ်မှာလည်းစစ်အာဏာသိမ်းဆန့်ကျင်ဆန္ဒပြတဲ့အပေါ်စစ်တပ်ရဲ့ရဲတပ်ဖွဲ့တို့ကအင်အားသုံးပြီးအကြမ်းဖက်ဖြိုခွဲတာကြောင့်အသက်ဆုံးရှုံးတဲ့အထိလည်းဖြစ်ခဲ့ပါသေးတယ်။ဖြာပုံကပြစ်ခတ်ဖြိုခွဲမှုတွေအကြောင်းထိခိုက်ဒဏ်ရာရသူတွေရှိတဲ့အပြင်အသက်ဆုံးရှုံးတဲ့သူတွေရှိတာကိုမျက်မြင်တွေ့ခဲ့ရသူတဦး BBC ကိုပြောပြတာကခုနောက်တည်းရတယောက်ကကြာတယ်နောက်ပြီးတော့ရန်ကုန်ကိုတယောက်လက်ရှိလွှဲထားတယ်အခုနောက်တယောက်ပါထပ်လွှဲရတော့အမှုနဲ့ရန်ကုန်လွှဲမှုတော့သွားနေပါတယ်တယောက်ကတော့ကျွန်တော်ဆယ်သွားတွေကအသက်မပါပါဘူးဆယ်သွားရဲ့သုံးတတိယပေါ့နော်ဈေးကရောက်တဲ့အချိန်မှာကျွန်တော်အရင်ကောက်တင်သွားတယ်ဈေးကရောက်ရလို့ရောက်ပေါ့အဲ့လူကအသက်မရှိတော့ဘူးစစ်နေရာဘဝင်းတော့ကျွန်တော်ရှိတယ်ဒီသနသန်တော့ကျွန်တော်ဘာအဆင်မခွဲလို့မရအောင်ဟိုအကြီးကဲဘာကြီးနေနေပြစ်လဲဆိုတော့ကျွန်တော်အတိအကျမသိခင်ဗျဒီနေ့ပုံစံဖြစ်တာဟိုကျွန်တော်လက်ရှိကကုသမှုကံရည်ဆိုတာကကျွန်တော်ပရိုက်ဇာဈေးကန်တစ်ခုတော့သဘူတုကမှာခိုင်ပြီးတော့အိမ်နေကြသွားကြပါမယ်ဆရာနာသိန်းတော်ကိုစန့်ကျင်တဲ့အနေနဲ့ရန်ကုန်မန္တလေးအပဝင်တနင်္ဂနွေလုံးအနှံ့အတိုင်းတာနဲ့ဆန္ဒပြသပိတ်မှောက်ကြတာတွေကိုဒီကနေ့မတ်လ၈ရက်နေ့မှာပြုလုပ်ခဲ့ကြတာလည်းဖြစ်ပါတယ်ခင်ဗျာရန်ကုန်မြို့မှာတော့မြို့အနှံ့လူနေရပ်ကွက်တွေကြားအသံပုံးပစ်ခတ်တာအပဝင်တနက်တွေနဲ့ပစ်ခတ်တာတွေကိုစစ်ကောင်စီရဲ့လုံခြုံရေးတပ်ဖွဲ့ဝင်တွေကမနေ့ညတုန်းကလှုပ်ဆောင်ခဲ့ကြပါတယ်ဒါပေမဲ့ဒီကနေ့မှလည်းစစ်အာဏာသိမ်းမှုဆန္ဒပြမှုတွေကပုံစံမျိုးစုံနဲ့ပေါ်ထွက်နေဆဲဖြစ်ပါတယ်။ဒီကနေ့ဟာနိုင်ငံတကာအမျိုးသမီးနေ့ဖြစ်တာမို့အမျိုးသမီးတွေကထမိန်အလံတွေလွှင့်ပြီးတော့ဆန္ဒပြနေကြတာတွေကိုလည်းတွေ့ရပါတယ်။ဒီအခြေအနေတွေကိုတော့ BBC သတင်းတောက်ကိုနန္ဒာကစူးစီးပြောပြပေးပါပါခင်ဗျာ။ထမိန်တန်းအောက်ကဖျက်ရှောင်ရင်ဖုံးနှိမ်နေဆိုတဲ့အယူအဆကမြန်မာပြည်မှာလူတော်များများလက်ခံယုံကြည်ကြတဲ့အယူအဆတစ်ခုဖြစ်ပါတယ်။ဒါပေမဲ့ဒီအချက်ကိုပဲအသုံးပြုပြီးတော့အာဏာရှင်စနစ်ကိုဆန့်ကျင်ကြတဲ့တပိတ်သမားတွေဟာလုံထင်းတွေအလွယ်တကူဝင်လာလို့မရအောင်ထမိန်တန်းတွေတန်းပြီးတော့ဒါတပိတ်စစ်ကြောင်းတွေကိုကာကွယ်ခဲ့ကြပါတယ်ဒီကနေ့မှာဆိုရင်လည်းပြည်ပဆိုင်ရာအမျိုးသမီးများနဲ့အထိတ်မှတ်ဖြစ်ထမိန်တပိတ်စစ်ကြောင်းတွေပါရှိလာခဲ့တာဖြစ်ပါတယ်လုံထင်းတွေကဆန္ဒပြပွဲတွေလူစုလို့မရခင်မှာဝင်ရောက်ဖြိုခွင်းမှုတွေရှိခဲ့ပေမဲ့လို့လည်းမရရအောင်လူစုပြီးတော့ဒါတပိတ်တွေဆင်နွှဲနေကြတာတွေ့ရပါတယ်ဒီကနေ့မှာမြို့အနှံကတပိတ်စခန်းတွေမှာထမိန်အလံတွေလွှင့်ထူထားကြပြီးမြို့သားတချို့ကပါထမိန်အလံတွေကင်ပြီးဆန္ဒပြခဲ့ကြတာပါ
တရားတချို့ဆိုထမိန်ကိုခေါင်းအောင်ပေါင်းထားတာတွေ့ရပါတယ်ထမိန်ကဖုံးနေတယ်လို့အယူသီးရညီမနိုင်ငံမှာထမိန်ကိုခေါင်းပေါင်းဖြစ်တဲ့အကြောင်းကြပြဆရာမောင်စောင်းခါကအခုလိုပြောပြပါတယ်ကျွန်တော်နိုင်ငံမှာဟိုအမြဲတမ်းပြောနေကြတဲ့စကားရှိရယ်မိမလားပေါ့နော်ယောက်ျားမဟုတ်ဘူးလားမင်းအဲ့ဆိုရင်ဟိုတူရဘောကြောင့်ရင်ထမိန်ဝှက်ထားလိုက်ဆိုတာမျိုးပြောတယ်ဆိုတော့ဒီနေ့ဟာဒီလိုကျွန်တော်တို့ဆရာနာရှင်စနစ်တင်မဟုတ်ဘူးကျွန်တော်တို့ဂျားထဲမှာအယူဆွဲနေတဲ့ဒီလိုမျိုးအယူဝါဒတွေအဲပေါ်တော့တလွဲတွေးခေါ်တွေဆက်နပြောတယ်ပက်ထရီယိုခီတွေးခေါ်တွေဒါတွေကိုကျွန်တော်တို့တပြိုင်တည်းတိုက်ဖြတ်ဖို့တည်းကျွန်တော်တို့ဒီနေ့ထမိန်အလံထွေးနေမှာကျွန်တော်ပါဝင်တာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီနေ့ကျွန်တော်တို့ဒီထမိန်ကိုအလံထူခဲ့ခြင်းဟာဆက်နပြောလို့ပဲတူရဲကောင်းနေရဲ့လောက်ရဲ့ဆိုတာကိုကျွန်တော်တို့ပြောင်းပြန်ပြောရမှာဖြစ်ပါတယ်ဆိုတော့အခါကျတော့ကျွန်တော်အခုခေါင်းပေါင်းထားတာထမိန်ခေါင်းပေါင်းဖြစ်တာဒီနားမှာရှိတဲ့အမျိုးသမီးတယောက်စီကနေကျွန်တော်ချက်ချင်းယူပြီးချက်ချင်းပေါင်းလိုက်တာဖြစ်တယ်ဆိုတော့ဒီထမိန်ခေါင်းပေါင်းဒီကျွန်တော်အတွက် level 3အုတ်ထုတ်ပဲကြည်ကားအုတ်ထုတ်ပဲအဲ့တော့ကျွန်တော်အဲ့လိုယုံကြည်တယ်ကျွန်တော်ဒီဟာကိုပေါင်းထားတဲ့ကျွန်တော်ကုကူလုံကြုံတယ်လို့ခံစားရပါတယ်မစလာစံပိုင်းကဆာလို့တပိတ်စကန်တွေမှာလုံထင်းတွေအလွယ်တကူဝင်လာလို့မရအောင်ထမိန်တန်းတွေတန်းပြီးခန်းစစ်ဆင်ခဲ့ကြပါတယ်အယူသီးတဲ့စစ်ဘိုလ်ချုပ်တွေနဲ့သူတို့ရဲ့နောက်လိုက်တွေဟာထမိန်တန်းအောက်ကဖြတ်လျှောက်ရဲမှမဟုတ်ဘူးလို့စန္ဒပြသူတွေကယုံကြည်ကြလို့ဖြစ်ပါတယ်လက်တွေမှာလည်းလုံထင်းတွေဟာထမိန်တန်းတွေအောက်ဖြတ်မလျှောက်ပဲထမိန်တန်းတွေကိုဖြတ်စည်းပြီးမှသာတပိတ်စကန်တွေကိုဖြိုခွဲခဲ့တာလို့စန္ဒပြသူတွေကပြောပါတယ်အထမင်းဆိုတာဖုန်းနိုင်နေဆိုတာအထူးသဖြင့်တို့ဟိုစစ်သားတွေကပိုပြီးအယူသီးရလေကျွန်မတော့အယူမသိဘူးဆိုတော့တို့အယူသီးရတို့ကြောက်တာကတော့ထမင်းပေါ့နော်အဲကြောင့်ထမင်းအလံထူတဲ့ပွဲလို့လဲပြောလို့ရတာပေါ့စစ်တပ်ကလူတွေကအကြောက်တရားနဲ့ဒီအဆင်ဆင်အုပ်ချုပ်သွားတယ်နောက်တစ်ခုကကျတော့ဆွမ်းနာများသောအားဖြင့်တို့ကဒီဗုဒ္ဓဘာသာဝင်တွေဖြစ်တဲ့ခါမှာဗုဒ္ဓဘာသာထဲမှာဆွမ်းနာလွဲမှားနေတဲ့အဲ့ဒီအတွေးအခေါ်တွေပေါ့နော်ဆိုတော့အဲ့ဒီဟာနေပြီးသူတို့ကသူပြန်ပိတ်မိတယ်လို့ကျွန်တော်တို့ကမြင်တယ်ဆိုတော့သူတို့ဒီထမိန်လန်ကိုတော်တော်လေးကိုကြောက်ပါတယ်ဆိုတော့အဲ့ဒါကြောင့်မလို့လေမနီးရလေကျွန်တော်တို့ဒီရန်ကုန်မြို့အနှံ့ပေါ့နော်ဒီပျောက်ဦးဖောက်တာတွေဆိုတော့အတန်ဘုံပစ်တာတွေအများကြီးသူတို့လုပ်ခဲ့တယ်အဲဒီနေ့လေမနဲ့အစိုးကြီးနဲ့ဒီထမိန်လန်မထူနိုင်အောင်သူတို့ဟိုဒီကျွန်းတော်လန်တစ်လျှောက်ကိုသူတို့ဖြိုခွင်းခဲ့တာရှိတယ်ဒါပေမဲ့သူတို့မရှိတော့တဲ့အချိန်မှာကျွန်တော်တို့ရတဲ့နီးနဲ့ရအောင်ပြန်ထွက်ခဲ့ကြတယ်ဒါဟာဒီနေ့ထမိန်လန်အောင်ပဲကျွန်တော်တို့ဒီမှာပြောတဲ့အဲ slogan လို့ပဲအဲထမိန်ဟာငါတို့အလံဖြစ်တယ်ငါတို့အလံဟာငါတို့အောင်ပွဲဖြစ်တယ်အာနာရှင်စနစ်ကိုပုံစံအမျိုးမျိုးနဲ့စန့်ကျင်ခဲ့ကြပြီးရဲ့နောက်မှာနောက်ဖေးတွေမှာလမ်းကျတဲ့ထမိန်ဟာလမ်းမကြီးတွေထက်ကိုရောက်ရှိလိုလာခဲ့တာပါဒီကနေ့မှာတော့ထမိန်ဟာအမျိုးသားတချို့ရဲ့ဥကောက်ထက်ကိုပါရောက်လိုလာခဲ့ပါပြီဒါကြောင့်ဒီကနေ့ပြုလုပ်ခဲ့ကြတဲ့ထမိန်တပိတ်ဟာအာနာရှင်စနစ်ကိုစန့်ကျင်တဲ့တင်ဂေတာတစ်ခုဖြစ်တာမကပဲထမိန်ယူတီးမှုကိုပါတော်လန်တဲ့ပွဲလို့ပြောဆိုသုံးသပ်မှုတွေရှိနေတာပါခင်ဗျာရန်ကုန်မှာဒီကနေ့ညပိုင်းဆက်ဖြစ်နေတာကတော့စမ်းကြောင်းမြို့နယ်ကျွန်းတော်လန်းနဲ့ဘားကရလန်းအနီးကရက်ွက်တေတဲကနေမပြန်ပဲလမ်းထိပ်တွေမှာစောင့်နေကြတဲ့လုံတိန်ရဲတွေကိုစမ်းကြောင်းပြည်သူတွေကညအချိန်မာရှယ်လော့အချိန်မတိုင်ခင်လမ်းမော်ထွက်ဆန္ဒထွက်ပြနေကြတာဖြစ်ပါတယ်ဆန္ဒပြပြည်သူတွေကိုရက်ွက်ထဲကအိမ်နေထဲမှာဖွက်ပေးထားတယ်လို့လုံတိန်ရဲတွေကယူဆနေကြပြီးတော့သူတို့ကိုစောင့်ဖမ်းနေကြတာဖြစ်ပါတယ်ဒီလိုစောင့်နေတာကိုရက်ွက်ကဆန္ဒထွက်ပြလို့ရက်တဘက်ကတနက်တင်နဲ့ပြစ်ခတ်လူစုခွဲနေပါတယ်။မာရှယ်လော့အခြေရောက်လာတဲ့အချိန်မှာလူတွေကအိမ်ထဲကနေတံပိုးတွေတီးပြီးတော့လုံတွင်းရဲတွေထွက်သွားဖို့နေအိမ်ထဲကနေဆန္ဒပြနေကြပါတယ်။တခါမန္တလေးမြို့မှာလည်းဒီကနေ့မှဆက်ပြီးတော့လူပေါင်းများစွာလက်မတွေပေါ်ထွက်ဆန္ဒပြခဲ့ကြပါတယ်။ရဲနဲ့စစ်တပ်ကအင်အားသုံးလူစုခွဲတာလမ်းပိတ်ကန့်ကွက်တာတွေရှိနေပေမဲ့လည်းမန္တလေးမြို့မှာစစ်အာဏာသိမ်းဆန့်ကျင်ဆန္ဒပြပွဲတွေကိုမြို့နယ်တိုင်းမှာအသင်းဖွဲ့လိုက်အထွေထွေသပိတ်ပြုလုပ်ခဲ့ကြတာဖြစ်ပါတယ်။နေ့လယ်ပိုင်းမှာဖြစ်ပျက်ခဲ့တာတစ်ခုကတော့မနော်ဟရီ58လမ်းပတ်မှာလမ်းပေါ်သွားနေတဲ့ဆိုင်ကယ်ကိုစစ်ကားနှစ်စီးကတိုက်ပြေးရမှာလူ5ဦးထက်မနည်းဒဏ်ရာရရှိခဲ့တာဖြစ်ပါတယ်။ဒဏ်ရာပြင်းထန်သူ2ဦးရှိခဲ့တယ်လို့မျက်မြင်တွေ့ရှိသူတချို့ကပြောပါတယ်။ဒီဖြစ်ရပ်ကိုမှတ်တမ်းတင်ရိုက်ကူးထားတဲ့ CCTV ရုပ်သံဖိုင်ကလည်းလူမှုကွန်ရက် Facebook စာမျက်နှာပေါ်မှာပြန့်နှံ့နေပါတယ်ခင်ဗျာ။တနင်္လာရီတိုင်းဒေသကြီးထဝယ်မြို့နယ်ရှေ့ဘက်ပိုင်းကလူ2000နီးပါးပါဝင်တဲ့အာနာရှင်စန့်ကျင်ရေးသပိတ်ကြောင်းကိုကရင်မျိုးသားစီယုံ KNU ကတပ်ဖွဲ့ဝင်တွေလုံခြုံရေးရယူပေးခဲ့ပါတယ်။လုံခြုံရေးတပ်ဖွဲ့ဝင်တွေနဲ့ဆန္ဒပြသူတွေအကြားထိတ်တဲရင်ဆိုင်ထိတွေ့မှုတွေဖြစ်ပေါ်မှာဆိုတာကြောင့်အခုလိုလုံခြုံရေးရယူပေးခဲ့တာဖြစ်တယ်လို့လည်းဆိုပါတယ်။ပြီးခဲ့တဲ့ရက်ပိုင်းတွေကနေစပြီး KNU ကသူတို့ထိန်းချုပ်ရာဒေသတွင်းကဆန္ဒပြသူတွေကိုလုံခြုံရေးလိုက်လံရယူပေးနေတာဖြစ်ပါတယ်ခင်ဗျာမြန်မာနိုင်ငံတဝက်မြို့ကြီးတချို့မှာအာဏာသိမ်းစစ်တပ်ကဆန္ဒပြသမားတွေကိုညအချိန်မတော်ဝင်ရောက်ဖမ်းဆီးတာဖြစ်ခဲ့တာတွေရှိလာနေတဲ့တစ်ချိန်တည်းမှာပဲရန်ကုန်တက္ကသိုလ်မန္တလေးတက္ကသိုလ်နဲ့ဆေးရုံတချို့မှာ
စစ်အင်အားလုံရင်နဲ့ဝင်ရောက်စီးနင်းတာတွေလည်းရှိခဲ့ပါတယ်။ဒီကနေ့နေ့လယ်ပိုင်းကရန်ကုန်တက္ကသိုလ်ဝင်းနှင်းသပင်ခန်းမအနောက်ဘက်ဂိတ်ကနေစစ်ကားလေးစီးဝင်ရောက်ခဲ့ပြီးတော့တက္ကသိုလ်ပြဝင်ထဲမှာတက်ဆွဲထားတယ်လို့အရိပံဝင်ချင်းမှာရှိနေသူတို့က BBC ကိုအတည်ပြုပြောထားပါတယ်။ဒါကမန္တလေးတက္ကသိုလ်နဲ့မုံရွာပြည်မျိုးကတက္ကသိုလ်တချို့ကိုလည်းလုံခြုံရေးအင်အားအများပြားနဲ့မနေ့ကဝင်ရောက်စီးနင်းခဲ့ပါတယ်။မန္တလေးအထွေထွေယောဂကုစေယုံကြီးအပါဝင်အစိုးရစေယုံတချို့ကိုလည်းစစ်တပ်ကစီးနှင်းထားတယ်လို့ဒေသခံတွေကပြောပါတယ်။တခါကိုမင်းကိုနိုင်ဦးဆောင်တဲ့88မျိုးဆက်ကျောင်းသားငင်းချမ်းရေးနဲ့ပွင်လင်းလူ့ဖွဲ့အစည်းယုံကိုလည်းစစ်ကား10စီးကျော်နဲ့ဒီကနေ့ဝင်ရောက်ရှာဖွေခဲ့ပြီးတော့ပစ္စည်းတချို့ယူဆောင်သွားခဲ့တယ်လို့88ယုံကသတင်းထုတ်ပြန်ထားပါတယ်ခင်ဗျာ။အာဏာရှင်စိုးရလက်ထက်မှာတာဝန်ဆက်လက်မထမ်းဆောင်ပဲ CDM လို့ခေါ်တဲ့ပြည်သူ့အာဏာဖီဆင်မှုCivil Disobedience Movement လှုပ်ရှားမှုမှာပါဝင်ဆောင်ရွက်နေကြတဲ့အစိုးရဝန်ထမ်းတွေကိုကူညီထောက်ပံ့ဖို့အတွက်ပြည်အောင်စုလွှတ်တော်ကိုစားပြုကော်မတီ CRPH ကပြင်ဆင်ဆောင်ရွက်နေပြီဖြစ်ပါတယ်။အနာသိန်းအစိုးရကိုအမြင့်ပြတ်ဖြုတ်ချနိုင်ဖို့အတွက် CDM လှုပ်ရှားမှုမှာပါဝင်ကြတဲ့ဝန်ထမ်းတွေအနေနဲ့လိုအပ်တဲ့အကူအညီတွေရယူနိုင်ဖို့ CRPH ကော်မတီစီကိုဆက်သွယ်ကြဖို့ကိုပန်ကြားထားတာဖြစ်ပါတယ်။ဒါက COVID-19 ကပ်ရောဂါကာလအတွင်းမှာနိုင်ငံဝန်ထမ်းတွေကိုလာစာနှစ်လစာကြိုထုတ်ပေးထားတာတွေကိုလည်းပြန်လည်ပေးဆက်เสียမလို့တော့ပဲချင်းမြင့်ွေဖြစ်သတ်မှတ်တယ်လို့ပြည်အောင်စုလွတ်တော်ကိုစားပြုကော်မတီကကြေညာခဲ့ပါတယ်အနာသိန်းစစ်ကောင်စီကတော့ဒီ CRPH အဖွဲ့ဟာနိုင်ငံတော်သစ္စာဖောက်ဖျက်ပုံကံမှုကိုကျူးလွန်နေပြီးတော့နိုင်ငံဝန်ထမ်းတွေကိုတာဝန်ပြတ်ကွက်အောင်စီယုံလှုံ့ဆော်သူတွေကိုလည်းအရေးယူသွားမယ်လို့ကြေညာထားပါတယ်ဒါပေမဲ့ရဲတပ်ဖွဲ့ဝင်800ကျော်အပါအဝင်အစိုးရဝန်ထမ်းအတော်များများကတော့ CDM လှုပ်ရှားမှုမှာအခုပူပေါင်းပါဝင်ဆောင်ရွက်လာကြပြီဖြစ်ပါတယ်ခင်ဗျာညမနိုင်ငံမှာစစ်တကအနာသိမ့်ပြီးအကြမ်းဖက်ဖြိုခွင်းမှုတွေတိုးလှုပ်ဆောင်လာနေတဲ့အပေါ်တုံ့ပြန်တဲ့အနေနဲ့မြန်မာနိုင်ငံနဲ့ဆေးရနိုင်ငံပူးပေါင်းဆောင်ရွက်မှုတွေကိုဆိုင်းငံ့သွားမယ်လို့ဩစတြေးလျနိုင်ငံကကြေညာလိုက်ပါတယ်ဒါနဲ့ပတ်သက်လို့ဩစတြေးလျနိုင်ငံသားရဲ့ဝန်ကြီးကအခုလိုပြောပါတယ် We have reviewed our military စီးရဲဆက်ဆံမှုတွေကိုတုံ့တက်ပြီးအဲ့ဒါတွေကိုဆိုင်းငံ့မယ်လို့တနင်္ဂနွေနေ့ကကျွန်မကြေညာပေးပါပြီဖွံ့ဖြိုးရေးအစီအစဉ်တွေကိုလည်းပြန်တုံ့တက်ခဲ့ပါတယ်ဘာဖြစ်လို့လဲဆိုတော့မြန်မာပြည်သူတွေအပေါ်အရေးယူတာမျိုးဖြစ်သွားမှာကိုကျမရောဩစတြေးလျနိုင်ငံကပါမလိုလားတဲ့အထွက်ပါမြန်မာနိုင်ငံကလူတွေကအာဆီယံနိုင်ငံတွေထဲကလူတွေထဲမှာအဆင်ရဆုံးဖြစ်ပြီးစိန်ခေါ်မှုကြီးတွေကိုရင်ဆိုင်လာခဲ့ရတာလဲနှစ်ပေါင်းတော်တော်ကြာခဲ့ပါပြီတစ်ချိန်တည်းမှာပဲဆွစ်ဇာလန်နိုင်ငံကလည်းမြန်မာနိုင်ငံအတွက်ပေးအပ်နေတဲ့ဖွံ့ဖြိုးတိုးတက်ရေးအကူအညီတွေကိုဆိုင်းငံ့ထားလိုက်ပြီလို့ဆွစ်ဇာလန်နိုင်ငံရဲ့ဝန်ကြီးဌာနကကြေညာပါတယ်အရေးပေါ်အကူအညီတွေကိုသာဆက်လက်ထောက်ပံ့ကူညီပေးသွားမယ်လို့ဒီကနေ့ထုတ်ပြန်တဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ခင်ဗျာအခုတော့တခြားထိတ်တဲရောက်တဲ့တဲ့တွေကိုဆက်ပြီးရှင်းစားကြရအောင်ပါပိုယန်မင်းကြီးဖရန်စစ်ရဲ့အီရတ်နိုင်ငံကိုပထမဆုံးတွားရောက်တဲ့ခီးစဉ်ဒီကနေ့မှာဆုံးသက်သွားပြီဖြစ်ပြီးတော့နိုင်ငံတွင်းကနေပြန်လည်ထွက်ခွာသွားပါပြီတချိန်က IS လက်နက်ကင်တွေကြီးစိုးထားတဲ့အီရတ်နိုင်ငံတွင်းကနေရာတွေကိုပိုယန်မင်းကြီးဖရန်စစ်က3ရက်ကြာဒီခီးစဉ်တို့မှာတွားရောက်ခဲ့တာဖြစ်ပါတယ်သူရဲ့ခီးစဉ်နောက်ဆုံးနေ့မှာတော့ Elfree မြို့မှာခရီးရန်ဘာသာဝင်အများပြားနဲ့ဆူတောင်းဝတ်ပြုပွဲကျင်းပခဲ့ပါတယ်။ကိုရိုနာဗိုင်းရပ်စ်ကူးစက်ပြန့်နှံ့မှုအဆိုးအိမ်မှုတွေရှိနေပေမဲ့ဒီဆူတောင်းဝတ်ပြုပွဲကိုလူထောင်နဲ့ချီတက်ရောက်ခဲ့ကြပါတယ်ခင်ဗျာ။ Success မြို့သားမင်းသားဟယ်ရီနဲ့မြို့သားကတော့မဂန်တို့ဟာဗြိတိရှတော်ဝင်မိသားစုဟာသူတို့ဇနီးမောင်နှံကိုအကာအကွယ်ပေးတာမျိုးမရှိခဲ့ပဲလူမျိုးရေးခွဲခြားမှုတွေလုပ်ခဲ့တယ်လို့အမေရိကန်ရုပ်မြင်သံကြားတွေးဆမေးမြန်းခဲ့တဲ့ခုမှာဆွဆွဲပြောဆိုသွားခဲ့ပါတယ်ကိုကိုကိုတေချောင်းကြံဖို့အထိစိတ်ကူးခဲ့မိတယ်လို့မျိုးသားကတော့မဂန်ကပြောပါတယ်မင်းသားဟယ်ရီကတော့သူ့ရဲ့ဖခင်အင်ရှင်မင်းသားချားကြောင့်သူစိတ်ပြတ်ဝမ်းနည်းမိခဲ့တယ်လို့ပြောပါတယ်ခင်ဗျာBBC မြန်မာပိုင်းရုပ်သံအစီအစဉ်တွေကိုနေ့စဉ်ကြည့်ရှုအားပေးရတဲ့အတွက်ကျေးဇူးထူးတင်ပါတယ်ခင်ဗျာ BBC ပရိသတ်များနဲ့တကွမြန်မာပြည်သူပြည်သားအပေါင်းကိုစိတ်နှပြရှင်လန်းချမ်းမြေကြပါစေလက်တလို့ကြုံတွေ့နေရတဲ့အခက်အခဲအကျက်တဲတွေကနေလည်းအမြန်ဆုံးကျော်လွှားနိုင်ကြပါစေခင်ဗျာအားလုံးပဲမင်္ဂလာညချမ်းပါခင်ဗျာ